ပရိသတ်များရှင်အမတီဖော်မင်းသားချော်လီကောင်းမြတ်ဆန်ကတော့ချော်မော်ရဲ့ရုပ်ရည်လေးကိုပိုင်ဆိုင်ထားရုံနာမကပဲတရုတ်ဆောင်လေကောင်းနာကြောင့်ပရိသတ်တွေအသေးဆွဲချရရမင်းသားလေးပဲဖြစ်ပါတယ်အခုတခါမှာတော့ကောင်းမြတ်ဆန်ကပွဲတွေကိုတယောက်ထဲမတက်ချင်တော့ဘူးကွာဆိုပြီးတော့ဈေးပန်းခင်းလိုက်ပါတယ်ပရိသတ်ကြီးရဲ့ ပရိသတ်များရှင်တရုတ်ဆောင်ကောင်းမြတ်ဆန်ကတော့ချစ်သူလေးတရားကိုလိုချင်နေပြီဖြစ်ကြောင်းဖွင့်ဟလိုက်တာပဲဖြစ်ပါတယ်နော်။